ဦးလေးဒီမင်းသားကိုသိလား ဟဲ့မသိဘူး မြင့်မြတ်လေဦးလေးဦးလေးမသိဘူးလား မသိဘူးကွာ ဩဒီမင်းသားကိုသိလား မသိဘူး နေတိုးလေထိတ်တန့်မင်းသားတွေကိုမသိဘူးလား မသိပါဘူးဆို ဩဒါဆိုဦးလေးတို့ခက်ကထိတ်တန့်မင်းသားတွေကိုမင်းမယ်ဒီမင်းသားကြီးကိုတော့သိတယ်မဟုတ်လား မသိဘူးကွာ ဦးကျော်ဟင်းလေဗျာကလေးလူကြီးအကုန်သိတာဦးလေးမသိဘူးလား မသိဘူး ဟာဒီမင်းသားကိုသိလား အဲ့ဒါလည်းမသိဘူး တွေးလေဗျာဒီလောက်နာမည်ကြီးခဲ့တဲ့မင်းသားကိုမသိဘူးလား မသိဘူး ဒီမင်းသားကိုသိလား အဲ့ဒါလည်းမသိဘူး သူ့ကိုသိလား အေးမသိဘူး သိလား အဲ့ဒါလည်းမသိဘူးကွာ သိလား မသိဘူးအဲ့ဒါလည်းမသိဘူး ဟော သိတယ် ဟာ ဂျပန်ကတော့ကအန်တော့ကွာ အိုး